ဆောင်းဦးတင်ရဲ့လွမ်းကျန်တပုတ်နှင်းငွေတွေဝေနေတဲ့စိတ်ကူးအိမ်မက်ထဲမှာနှင်းစီရိုင်းတွေဝေစားလို့ခပ်ဖွာဖွာဆန်းတွေကိုတစ်ချက်ခါလိုက်တိုင်းရင်ငွေလှိုင်းတစ်ချက်ခတ်တယ်မလွမ်းညင်မှုငယ်အချင်းချက်မဲ့ခဲ့တဲ့တန်တရားမှာငါမလွမ်းညင်ဘူးကျင်နာခြင်းဟာနာကျင်စရာမဟုတ်တာကိုတော့အလွမ်းဖြူတွေသိခဲ့ပါတယ်ခပ်မိန်မိန်မာကျူရီမီအောင်အောင်ပြုံးမှန်းကြွေတွေကောက်သိမ်းခဲ့တာနင်းမြောင်ဝန်စူးစူးလေးတွေကိုအသာငင်းတပြင်းခက်လေးလေးချခဲ့တာအခါလိုမိုးကိုကန်ရရိပ်မှာတိတ်တိတ်လေးညှိခဲ့တာတွေကတော့ပုံမြင်တပုတ်မဟုတ်ခဲ့ပါဘူးဘလို့ပဲဖြစ်ဖြစ်လေဆောင်းဦးရဲ့ပြလွင်တဲ့မိုးကောင်းငင်မှာခါလွန်တိမ်တိုက်အတွက်နေရမရှိသင့်ပါဘူးဟာမြောက်ပြန်လေးအဝေးမှာတမြင့်မြင့်နဲ့ဝေးလွင်ပြောက်ကွယ်သွားတာသာအကောင်းဆုံးပဲဖြစ်မှာပါ